မှန်တိုင်းမဲ့စကားတွေဆိုအဖြူတွေငါနှလုံးသားမရင်ရိုင်မို့ရှောက်တဲ့လမ်းတိုင်းဖြောင်းတန်းအောင်စဉ်းစားမိသမျှညီမျှအောင်ဆာနာတတ်သောလူသားတယောက်ဖြစ်ခြင်းတည်းလူတွေကငါခွင်လွတ်တလာတဲ့ဟာတရမျောလင်းသလောက်မဖြစ်ပေမဲ့အမြဲတမ်းရှုံပီနေတဲ့ငါကိုချာနေပြီးဟာတိုက်လောင်းအောင်မလားခန္ဓာရဲ့ရှိသောလူသားတယောက်ဖြစ်ခြင်းတည်းတကယ်ဆိုရင်လူဘဝဒူတော်လုံးလာပါလေစာနာစိတ်ညာနဲ့ပတ်မသွားစေနဲ့ဘယ်သူတွေ